ဒီကတော့ Clementia နေပြီးတော့ Amokyo Tea Spain City မှာဖြစ်ပါတယ်။အာလက်မပါလဲတက်ဆရာမလို့တက်တဲ့ဘိန်းဆိုရင်အတိုင်း normal ဘိန်းလေးနဲ့ပေါ့နော်။ကျမရေးလည်းဖြစ်တယ်။မိုးကလည်းမရဘူး။အဲ့တော့ဒီညနေခင်းနဲ့တွားကြည့်မယ်။ Like ခဲ့ကြပါဦး။အားလုံးပဲမင်္ဂလာပါ။ဒါလေးကတော့အိမ်သားလေးရဆက်ထွက်တော့ဂီယာပေါင်း16000မဖြစ်ခင်မှာတက်ကြွနေတဲ့အချိန်လေးပေါ့နော်။ဘာတွေဖြစ်မလဲဆိုတာကိုစကြည့်လိုက်ပါအောင်နော်။အဲ့အောက်ဒီ white tag လေးမှာဆိုတော့လူတွေအရင်ရှုပ်တော့သပင်းအရင်တွန်းရမယ်။အာလက်မပေါ်ရောက်တဲ့အချိန်ခါမှာဆာစီပင်။ဒါတော့အခု ticket တွေမှာတစ်ဖက်သပင်းကရှေ့မီနဲ့နောက်မီပဲပါ။နောက်မီကလည်းအဖေရဲ့ဟောင်းမှားကြရဆိုတော့တခါတယ်သပင်းကို accessory တက်ဖို့တော်တော်ပြီးတော့ကြည့်လား။ရှေ့မီရနောက်မီရပါတဲ့ခါလေးကိုလိုက်ပါမယ်။ဟုတ်ကဲ့။ဒါလေးကလည်းဒီတိုင်းလာရနေ။ဒါရနောက်နေ။ညနေကဖြစ်။ဟော။ဘာ။ Okay, ရပြီ။ဒီကိရာဆုံးသွားပြီ။ဟောရောင်းရမကြီးပေါ်ဆင်းတော့မယ်။အဘူကြီးရတာ။တနားကြီးလို့ပြောတယ်ဒါမဲ့။လုံးငယ်မလားမလုံးငယ်မလားမသိဘူးပေါ့။ဟော Let's go.แกทําไมดิมองอะไรซะมั้ยคือแล้วมาอยู่เอาใช่มั้ยโอเคเอากับพี่นี่มองอย่างนี้อยู่นอกกับคุยเนี่ยพอยิงโลเนี่ยเอาจี้ไปแล้วยังตะโบจ่าเนี่ยยกนี้ป่ะเนาะถ้าเราคลีนเมจิ้งลงแล้วซะมีอันบอลลี่โอ SIM โลตั้วได้แปะแชมป์มานี่40เว้ยแชมป์เนาะมาอ่ะครับผมอันนี้ Google Map ก็บาโอปะနေเลยสรเอาจ้าတော့ตีนใหญ่งงมาอ่าไอ้ตีนใหญ่งงเนี่ยนี่ဖြတ်ပြီးมาပြီးมาตั้วมาเลยပြောတယ်အဲ့တော့ခုကလည်းရှစ်လပိုင်းတစ်ချိန်တောင်ရောက်နေတယ်အဲ့တော့ခုနကဒီနားထီရောက်ဖို့လမ်းတော့มาမှောင်နေတာပဲဘယ်လိုရှိလဲမှောင်နေတယ်ဘယ်မှာလဲအဲ့တော့ဆက်ပြီးတော့တွားရဲတော့ဘူးအဲ့တော့ဒီလမ်းအနေနဲ့တတိဒီလမ်းတော့ပြန်ရမှာနည်းကြောက်တယ်အဲ့တော့ဒါနဲ့လည်းမကြောက်နိုင်ဘူးပြန်ရမှာပြန်ရမယ်လမ်းချင်းနေတယ်ပေါ့နော်အဲ့တော့ဒီကနေပဲမောင်းပြီးတော့ကာကာဒီလမ်းအနေနဲ့ပြန်မယ်
call it a night. Yeah, but all the dilemma concession area so concession sound near tight. You do mean it sound like me at the bar. You got a car, I got him a mini and all my me of him home. There's no way that. No, no, no. There's no way that. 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 เอาเมื่อกี้ย้อนหลับไปใช่ป่ะอ่าเปลี่ยนมั้ยสมมุติว่าดีดีแล้วแล้วผิดมั้ยสมมุติว่าแล้วคุยไล่ไปแล้วคุยไล่แล้วไอ้มาแล้วเบเบแล้วมาอยู่ตรงนี้ไอ้ทุกข์ชื่ออ่ะด้วยอ่ะคุณน่ะวิดีโอเปล่าให้เนี่ยจောက်ลาลงป่ะเนาะเหมียวเอ้ยก็ไม่ตั้วชินเนาะดูแบบว่าดีเนี่ยแบบกล้วยไปแล้วไม่อยากเอาชามั้ยสมมุติว่าแผ่ๆๆไล่ตาไอ้ Laura Highway Right Laura Highway อ่ะนึกว่าสมมุติว่าถ้าเราหมองนี่จ้าสมมุติว่าอ๋อเดี๋ยวจะแล้มมาอยู่ทีนะ ที่แบบนี้มาไอ้ซวยตัวนั้นเลยสิอ่ะเนี่ยอ๋อตื่นไปป่ะเพราะฉะนั้นไอ้เนี่ยอย่างว่าก็จะดูดีเอามือคิวไปแล้วไม่สนใจเลยแม่มีเลยสอม้าไม่รู้ว่าจะอยู่มองเลยนะน้องว่าตึกเสร็จไปแล้วสรุปแล้วตัวนึงเนี่ยพุ่งไล่เนี่ยน้องว่าไอ้เนี่ยแม่วิชีนะสรุปแล้วไม่มีอะไรเนี่ยขึ้นเนี่ยขึ้นมาว่าพุ่งไล่แล้วเปล่าวะเพราะฉะนั้นตอนนั้นเนี่ยตัวอ่ะพุ่งเปียวนี่ไปแล้วเนี่ยจะตัดไปแล้วเปียวไปแล้วตัวอ่ะสรุป
လူကြီးရှိရဆိုပြီးတော့ feeling နဲ့ပြီးတော့တစ်ချက်ညာဘက်ကိုကြည့်လိုက်တဲ့အချိန်မှာအဲ့တတူတထားပဲအဲ့တော့အောက်ကိုကြည့်လိုက်တော့အောက်ကရအချူကဝိုင်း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 နဲ့တွေ့တော့ဟာသွားပြီပေါ့ငါတော့စိတ်ကမနေထိုင်နိုင်ဘူးငါဒီတထားကိုကြောနိုင်ငါပြီးပြီပေါ့ပြီးတော့ဆက်မောင်းတယ်ပြီးတော့လည်းမျက်လုံးကထိုက်ရောက်သွားချီချီရေအောက်မှာချောင်းလေးလက်ရှိရတယ်ထင်တယ်အဲ့ဒါလည်းကျွန်တော်တို့ထပ်တွေ့တယ်ဒါပေမဲ့တစ်ခါကျတော့ဝင်ဝင်လိုက်ချင်းမှာပါတထားအဲ့လိုဆအဖြတ်လိုက်ထက်လိုက်တဲ့အချိန်မှာငွေကတော့ခုကတစ်စီလာဆိုတော့မီးရှို့ပြီးတော့ကတော့နေတာ ਉਹ အဲ့မီးရှို့ရဲ့ကတော့ရဲ့ဟိုညှော်နေနေရတယ်အများကြီးပဲဝုန်းဆိုရလာအဲ့နော်ပြီးတော့အမှလှမ်းရှိတယ်ဆိုမီးတွေမြင်တယ်အဲ့နော်ဩဒါတော့သူကတော့နေပေါ့သူပြောသူကဘာလဲတင်ပြန်ညာအဲ့လမ်းမကြီးတွေပေါ့မှာအဲ့ဒီဘက်မှာအဲ့လိုကားလမ်းလေးသေးလေးရှိရပေါ့အဲ့ပေါ်မှာအဲ့လိုမီးရှို့တဲ့ဟိုဆာရက်တွေဆာရက်တွေကလည်းအများကြီးပလန်ကျဲတယ်ဩမဖြစ်နိုင်ပါဘူးပေါ့သူကဆာရက်တွေကငဘူဆာရက်တွေကအသားရောင်လေးနေအဲ့တော့သူကအဖြူရောင်မှအဲ့တစ်သေးတယ်အော်မဖြစ်နိုင်ပါဘူးပေါ့တစ်ချက်သေးရပေါ့အဲဒါကြီးကတော့ပြင်းဆိုရကဘုံကအနဲ့ကလည်းရနေတယ်ညော်နဲ့နေကြည့်ပဲအရှင်ခုကမှနင်းအဲညော်နဲ့နေမှာပါတာပေါ့အဲနဲ့ဆမောင်းဘာမှမရခုနကပြောပြသလိုရအောက်ကိုကြည့်လိုက်တဲ့အချိန်မှာအခုတွေကလည်းတွေ့တယ်အဲမိအောင်ငမောင်းမယ်ဆိုရဆမောင်းလဲအချိန်မှာတော့အဲ့ဒါအဲ့ဒီတံတားကြော်ပြီးတော့ပြီးသွားတာပြီးလာပြီးတော့ဒီဘက်မှာကျတော့ landed aim တွေအများကြီးပဲပေါ့ဆက်ပြီးတော့ landed aim တွေရပြီးတော့ဒီဘက် landing မှာလည်းကတော့ထားအများကြီးရှိတာပေါ့အဲ့ဒါကြီးလည်းမထီအောင်ရှောင်းဘတ်စကားလည်းမပြောရတော့ပြန်တော့ဆိုဟိုဘတ်စကားမတိုင်လေးတွေပါလေတွေ့ပြီးတော့လူလေးရထိုင်နေတယ်ပြုံးတော့ပဲပင်းချရအောင်ငါရောက်ပြီးတော့အောင်မချုံနဲ့ရောက်ပြီးတော့ကျွန်တော်အခုဆက်မောင်းလာတာဒါမင်းလာပဲကျန်တော့ငါမြင်နေရဒီလိုင်းဆိုရင် normally ကမောင်းတာဆိုရင်10မိနစ်လောက်ဆိုရင်ရောက်ပြီပေါ့ငါရောက်ပြီးတော့မဟုတ်တာဆက်မောင်းပြီးတော့အခုတော့အောင်မချုံ park ကိုရောက်လာပြီဒီလောက် climate ရဲ့ဒီချင်းရှောက်ပြီးသွားပြီဆိုတော့ကြောင်ခုန exercise တွေလုပ်နေတာဒါကလည်း one of the exercise ပဲပေါ့နော်ပြီးတော့ဒီလောက်ငါတို့လာခဲ့ပြီတော့နော်ဒီလိုမျိုးဖြတ်တန်းလာပြီးတော့ဝေးချအောင် journey လုပ်နေတာဆိုတော့အစက McDonald's စားပြီးတော့ Coke ကို reward လုပ်မယ်ပေါ့ဆိုပြီးတော့ဒါမဲ့လည်းစားပါဘူးအခုချွတ်ရလဲချွတ်ပြီးတော့လုံးဝပိန်သွားတယ်လို့ခံစားတယ်နော်တကယ်ချင်းအိမ်ကိုသွားမယ်ပြီးတော့ကားနေပဲပြန်ကြပြန်ပြီးတော့အခုတော့စင်နာရီခွဲနေပြီအဲ့ဒါစီးလာခဲ့တာ2နာရီရှိပြီဆိုတော့ပြန်စီးမယ်ဆိုရင်2နာရီကျော်ဆို12နာရီလောက်ဖြစ်သွားရင်ခုနောက်အောင်ရောက်တဲ့အချိန်မှာတားရတော့အဲ့တော့ကားနေတာကြုံလို့ရောပြန်မယ်တကယ်ချင်းတော့လာမယ်ရောက်လာပါပြီuniversity ကကိုယ့်ရဲ့စူးစမ်းမှုကိုအားပေးရတဲ့နဲ့ငွေချင်းအိမ်မှာအုံလို့ခေါက်ဆဲချက်နေတာကိုတိုးပြီးတော့တခါတည်းတပွဲလောက်ဆဲပြီးတော့ပိုက်ဖြည့်ခွင့်ရရှိခဲ့ပါတယ်။အပြန်လဲကိုမပြန်ရဲလို့ကားနဲ့လာကြိုပြီးတော့စပိန်တွေကိုကားနဲ့ပြန်တင်ခဲ့ရတဲ့အမှတ်တရလေးပေါ့နော်။ခုတော့အိမ်ပြန်ရောက်ပြီ။
င်ရတဲ့အမေဖြူတောင်းမယ်လို့ပြောတာပြန်လာမယ်လို့ပြောလို့ရှိတယ်အောင်မြင်တော့ပါလေ။သမိုင်းစီချင်တဲ့လည်း Google Map ကိုတုံးပြီးတော့တုံးပြီးကြည့်လို့ရတယ်။ဒီလမ်းလျှောက်တဲ့လမ်းကိုရွေးလို့ရပါတယ်။ Vlog လေးကိုနောက်ဆုံးကြည့်ပြရတဲ့အတွက်ကျေးဇူးများတင်ပါတယ်။